မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူခွန်ရေးသားထားတဲ့ဒေသနှင့်အတိတ်မှကန်ဆက်သူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခန်းစားနာဆင်ပေးကြပါဦးရှင်။ဒီစားလေရေခဲတော်နဲ့လမ်းခွဲပြီးတော့ပင်တယောက်ပြန်ခဲတယ်။ခင်လွန့်တွေ့ရင်သူ့ရဲ့သက်ကိုညတာမင်းမဟုတ်မှန်းလဲသိထားတော့လေ။အထိပယ်မဲ့ပြီးတော့တရားတာထက်ခင်လွန့်ရဲ့မျက်နှာကိုတွေ့ရပြီးတရားပိုကောင်းတယ်လို့တွေ့ပြီးတော့ပြန်လာခဲ့မိခြင်းပဲ။အေးစနေသောလေတူပါအလွန်သိနေသောဒီစားကိုဆိုက်ခတ်သွားပြီးတော့တရိပ်ပေးတယ်။ဒီစားလေခင်လွန့်ရှိတဲ့ရွာဝင်ကိုရောက်ခဲ့လေတယ်။ရွာထဲမှာမကောင်းသောအငွေ့သက်များမကောင်းဆိုးဝါးများပြည့်နှက်နေတယ်။ဒေဇာမှာဂယုမဆိုင်ပဲနဲ့ဆက်ချောက်ခဲ့တယ်။လူလေးရှုံးလေးနှစ်လေးဆိုတဲ့နှုံထဲမှာနှစ်နေပြီလား။ပုထုဆင်ဆိုတော့လေနှစ်မှာပေါ့လေ။မင်းရဲ့ခင်လွန်ကမရှိဘူး။သူ့ရွာကိုအဆောက်တွေချခဲ့တာ။လူလေးလည်းရွာပြင်ကနေပြီးတော့ဆောက်လိုက်ပါ။တေဇာရဲ့ဆရာဟောင်းဖို့လူဟာဒီလိုပြောပြီးတော့ပြောက်ခွဲသွားတယ်။တေဇာလည်းရွာပြင်ကိုထွက်ပြီးခင်လွန်းဆောင်နေမိတယ်။တေဇာဟာရွာဆောင်နှက်ကိုဆင့်ခေါ်ပြီးတော့ခင်လွန်းကြောင့်မေးလျာ။ခင်လွန်းမှာတေဇာကိုတိုက်ခိုက်ပြီးအတရာကျောင်းကိုယူဖို့ကြိုးစားခဲ့တော့လေမအောင်မြင်ခဲ့လို့ပညာဘူးများစုပြီးပညာစင်တက်ဖို့သာကြိုးစားနေလေတော့တယ်။ခင်လွန်ကအခုချိန်မှာအလွန်ကိုအဆွန်ရောက်နေပြီ။တာမန်စိတ်မျိုးမဟုတ်တော့ဘူး။ပညာစိတ်ပဲသူ့မှာရှိတယ်။ဒါကြောင့်မို့နဲ့တကာလှည့်ပြီးတော့ပညာမြင့်သောကိုယ်ဝေးအောက်လွန်တွေကိုတက်ပြီးပညာပူတွေကိုထုတ်ယူနေပြီ။ဒါဆိုခင်လွန်ကအသိစိတ်ပြောင်းနေတာလား။ဒီလိုပဲပြောရမှာပေါ့။သူ့ရဲ့လူသိစိတ်ကပြောင်းနေပြီ။တင့်ကိုတွေ့ရင်သူကတက်ဖို့ပဲတည်တော့မှာ။ပတ်သက်ခဲ့တာတွေဘာမှမမိမမဟုတ်ဘူးတင်မတွေ့တာကောင်းမယ်နော်တင်ရဲ့သက်ဆုံချုံသွားနိုင်တယ်ရှားပါတယ်ကျုပ်သူ့ကိုစောင့်မယ်သူ့ကိုရအောင်ထိန်ချုပ်မယ်သူကျုပ်တက်ရင်တက်ပါစေသူ့ကိုအစွန်ရောက်မခံနိုင်ဘူးတင်ပြန်နိုင်ပြီပြန်တော့ရွှေဆောင်နဲ့ပြန်သွားပြီးချိန်မှာဒေစာတစ်ခုခုကိုခန်းစားမိတယ်ထို့ရာတော့ဒီနေ့မှာတော့အောက်လံပညာဘူးနဲ့ပညာစင်တက်ရမယ်ခင်လွန်းစိတ်ထိန်ပါဦးအကိုလေးခင်လွန်းအကိုပါတေစာဘလို့ပဲဖြစ်ပြောခင်လွန်းတယောက်မသိနိုင်နားမလဲနိုင်ဘူးစပင်ဖားရအဝိစာကဆုတ်ပြတ်နေပြီစပင်အောင်မှာမျက်နှာလေးကပြစ်ကင်းစွာထင်ရှားတယ်တေစာရင်ထဲမှာဝမ်းနဲ့တသက်ဖြစ်မိတယ်တခြင်းကစတုံးလေးထုံထားပြီးအထက်အောက်နှဝတ်စုံလေးဝတ်ပြီးတော့ကိုယ်နာကမခွာခဲ့သူအခုကြတော့လေတေစာကိုမမမီးနိုင်တော့တဲ့ရှင်နေထီးရှောက်လာပြီခင်လွန်းကအပြာရောင်ဆက်နဲ့ဖြစ်တယ်တေစာလည်းဆက်ကိုလက်ဖြစ်တာကပြီးတော့ဘေးကိုလွှဲပို့တယ်ခင်လွန်းမနေရငါရဲ့ဆက်ကိုအတရာကနိုင်တယ်ပေါ့နင်းတတော်စောနေတယ်ပေါ့လေဟုတ်လားခင်လွန်းတေစာကိုနှက်ခတ်မဲ့ပြီးတော့စိုက်ကြည့်တယ်တေစာမင်းရဲ့ဆက်ကိုကနိုင်တာငါတယောက်ပဲရှိတယ်ခင်လွန်းမင်းရဲ့တိစိတ်တွေလွတ်နေပြီတတိထာဆက်မှာမဖြစ်နိုင်ဘူးငါဒီကဘာမှာအစွမ်းဆုံးပဲနေငါရဲ့ဆက်ကိုမကနိုင်စေရဘူးရှော့ငရဲမီဆက်အဲ့လိုပြောပြီးတော့တေစာကိုငရဲမီဆက်နဲ့ပြစ်တယ်တေစာလည်းငရဲမီဆက်နဲ့ပြန်ကားပြီးတော့ထိန်ထားတယ်ခင်လွမ်းမှဒေါသထွက်ပြီးတော့ဆက်ကိုအားကုန်တွန်းတယ်ခင်လွမ်းမှဆက်ကြုပ်ပြစ်ပြီးအနောက်ကိုလွင့်သွားတယ်တေစာလည်းခင်လွန်းနာကိုပြေးပြီးတော့ပွေထားတယ်။ခင်လွန်းရဲ့ပါးစပ်ထဲမှာသွေးများပွက်ကနအန်ထွက်တယ်။သတိမေ့သွားတယ်။တေစာမှာခင်လွန်းကိုပွေပြီးတော့ရွာထဲကိုခေါ်သွားတယ်။ခင်လွန်းရဲ့အိမ်ထဲမှာနန္ဒာဘဝတွေနဲ့ပြေးနေတယ်။သူ့နန္ဒာတေစာဒီအိမ်ဝိုင်းထဲကကောင်းတွေကိုမောင်းထုတ်စံအမြန်လောက်အမိတ်တိုင်ပါရှင်။ပယ်ရှင်ကလေးရရှောင်းနေမှမသိတဲ့သူ့နန္ဒာတေစာအမိတ်ပေးတာနဲ့တင်ပုတ်ကြီးနဲ့နန္ဒာဘဝတွေကိုလိုက်ထူတယ်။
တခဏချင်းမှာပဲနနာဘဝတွေအားလုံးပြောက်ကွယ်သွားတယ်တေဇလည်းခင်လွန်းကိုအိမ်ဘော်ကိုပွေခေါ်ပြီးအခန်းထဲမှာလှည့်ထားပေးတယ်ခင်လွန်းရဲ့လက်လီများကိုစုပ်ကင်ပြီးတော့ခင်လွန်းရဲ့မရငေါ့တောင်မေ့နေပြီပေါ့လေငါမှတော့မင်းကိုအရင်တိုင်းပြန်ဖြစ်အောင်လို့ပြန်လာခဲ့တာအခုတော့လေတေဇာဟာပြောရင်းနဲ့ဝမ်းနေမိတယ်ဒီနောက်ခင်လွန်းတရိယာရင်ဆက်တော့ဖို့ထမင်းဟင်းများရှက်ပြုတ်တယ်ခင်လွန်းတရိယာမဲချင်းကိုစောက်ဆိုင်တယ်တရက်နှစ်ရက်သုံးရက်မြောက်တဲ့အချိန်ခင်လွန်းမှာတရိမရလာသေးဘူးခင်လွန်းရဲ့တရိရလာပါတော့မင်းတရိရလာရင်မင်းဖြစ်ချင်တာတွေအလုံးဖြစ်စေရမယ်ခင်လွန်းငါပြောတော့ကြားလားတရိရလာပေးပါတော့ဒီလိုနဲ့တော့ဘလို့မှတတိယလာမှာမဟုတ်ဘူးသူတတိယလာအောင်လို့ဖို့တနည်းပဲရှိတယ်ရှုတီရဲ့အနောက်ကပြောတော့မင်းကလေးစကားတန်ကြောင့်တေစာအံ့ဩတယ်မင်းရဘသူလဲဘာကိစ္စနဲ့အိမ်ထဲကိုဝင်လာခဲ့တာလဲထွက်သွားစမ်းကျမဘသူလဲဆိုတာအရေးကြီးလားသူတတိယလာဖို့ကပိုအရေးကြီးလားထမင်းကလေးကပြောတော့တေစာခဏများစဉ်းစားမိတယ်မင်းကလေးကိုကောင်းပြီလေမင်းဘသူလဲဆွတာအရေးမကြီးဘူးသူတတိယလာဖို့အရေးကြီးတယ်မင်းပြောတယ်တနည်းပဲရှိတယ်ဆွတာပါလဲသူဝိညာဉ်ကိုပြန်ခေါ်ရမယ်သူဝိညာဉ်ကတခြားပုံတစ်ခုခုကိုရောက်နေဒါဆိုရင်လဲလိုက်ခေါ်မယ်လေအဲ့ဒီလောက်မလွယ်ဘူးသူတတိယလာရင်ရှင်းကိုထပ်ပြီးတော့တက်မယ်ဒါကြောင့်မလို့ချင်းသေးချာစဉ်းစားပါသူတက်ရင်တက်ပါစေငါသူ့အတွက်ပဲသူအတွက်သိပေးရမယ်ဆိုရင်တောင်သူအတွက်အကျိုးရှိစွာနဲ့ငါသိခံပေးမယ်။ဒါဆိုရင်လည်းဟုတ်ပြီ။သူ့ဝိညာဉ်ကိုပြန်ခေါ်တော့ကြာရင်ခန္ဓာကိုယ်ထဲမှာပြန်ဝင်မရပဲဖြစ်နေမယ်။တေဇာလည်းဘာမှစမပြောတော့ဘူး။ခင်လွန်းရဲ့ဝိညာဉ်ကိုပြန်ခေါ်တယ်။အချိန်တော်တန်ကြောင်ခေါ်ပြီးတော့ခါမှာတော့ခင်လွန်းမှသတိလဲလာတယ်။အချိန်တော်တန်ကြောင်ခေါ်ပြီးတော့နောက်မှာတော့ခင်လွန်းမှသတိရလာတယ်။နေနေငါအိမ်တဲကိုဘာဝင်လောက်တာလဲနေငါတက်မယ်ထွက်သွားစမ်းထွက်သွားမင်းနေပြန်ကောင်းတဲ့ချိန်မှာငေါက်သက်အခုတော့မင်းနေမကောင်းသေးဘူးနားလဲလားခင်လွားမှစဉ်းစားပြီးတော့တိတ်ဆောက်ကြည့်တယ်ပြီးတော့တွင်းနေပုံပဲခဏမျှကြတော့ကောင်းပြီလေငါပြန်တက်တာတဲ့ချိန်နင်းကိုငါတက်မယ်ငါ့ကိုတန်ရှာရှောင်းလို့တဲ့အတွက်နင်းကိုပြန်လက်စားရှိမယ်ဒါတော့မင်းသဘောပါအခုမင်းအတွက်ဆံပြုတ်လေးပြုတ်ထားတယ်မင်းအားရှိအောင်တောက်လိုက်မတောက်ဘူးငါနင်းကိုမယုံဘူးမင်းငါပုံစံကြည့်လိုက်ငါအဲ့လိုလုံးမဲ့လူစားမျိုးလားမင်းထင်တာမှားနေပြီကဲပါငါတစွန်းတောက်ပြမယ်ကဲရော့ယုံပြီလားခင်လွန်းဒီတော့မှတပြင်းချပြီတဖောက်ကြည့်လွယ်တယ်တေစာမရော့ဆံပြုတ်တော့မင်းကြိုက်တဲ့ကြက်ရည်အုံသားလေးကိုပါမှွှပြီးတော့ထက်ထားပေးတယ်တေစာကိုကြည့်ပြီးတော့ခင်လွန်းဆံပြုတ်ပကောင်လှမ်းယူချိန်မှာရှင်ဘက်ထရာအောက်လိုက်တာဆိုပြီးတော့ရှင်ဘက်ကိုလက်နဲ့ဖိပြီးတော့ညှိထားတယ်တေစာခင်လွန်းမင်းတန်ရတော်တော်ပြင်းနေတယ်ထားပါငါကိုယ်တိုင်ပဲခွန့်ပေးမယ်မင်းလက်ခတ်ရင်ပေါ့တေဇာစကားကြောက်ခင်လွန်းမှာလက်မခံလို့တော့လေဘိုက်ထဲမှာတခွခွအော့နေပြီအင်မလို့အင်မလို့ဘူးညိနေကဲပါရောပစဟဖြစ်ဖြစ်လေးမြို့ချဂယုတဆိုင်ဆံပြုတ်ကိုတိုက်နေတဲ့တေဇာကိုခင်လွန်းတေချာစွာကြည့်မိတယ်ငါဘာလို့သူ့ကိုတက်ရှင်နေတာပါလဲတွေးမိတယ်တေဇာခင်လွန်းတွေးကိုမဖြစ်ဘူးဆံပြုတ်ကိုပဲစက်ခွနဲ့ဆံပြုတ်တစ်ပတ်ကံကုန်သွားချိန်မှာခင်လွန်းရှင်းနမယ်ဘလို့ခေါ်လဲပြီးတော့ကျမအပေါ်မှာဘာလို့အဲ့လောက်ထိဂယုစိုက်နေရတာလဲကျမရှင်နေရှင်းနေနေတယ်လို့ခံစားရတာဘာလို့လဲငါနမယ်ရတေစငါဘာလို့မင်းပေါ်မှာဒီလောက်ကောက်နေရလဲဆိုရင်မင်းကငါဘဝမှာတယောက်တည်းရှိတဲ့သူမျိုးပေါ့မင်းငေါ့ရှင်းနေတယ်လို့ခံစားရတာဝမ်းသာတယ်ငါတို့ကအနည်းနဲ့ဆက်လုံးလုံးတူတူနေလာခဲ့ကြတာမင်းခံစားရမှာပေါ့ဒါပေမဲ့ကျမရှင်ကိုမသိဘူးလေချင်းနမယ်တော်မှာအခုမှကြာဘူးတာဒါရီကိုထပါဟင်ဟိုမင်းကလေးပြောက်သွားလဲတတိမထားမိလိုက်ဘူး
ဖပ်စလို့လဲမင်းကိုတရိယအောင်နီလန်ပေးခဲ့တဲ့ကောင်မလေးဖျောက်သွားလဲငါလဲသတိမထားမေဘူးမင်းကမြင်လိုက်လားမမြင်ပါဘူးစစောတရားချင်းတယောက်တည်းပဲရှိတယ်ဘသူမှမရှိဘူးအိမ်မက်မြန်လားကဲပါဒါတွေထားပါမင်းလဲဝတ်စားလဲအရန်ကိုဟောက်နှက်နေပြီရှင်လက်ပြန်တော့မနက်ပြန်လာပြညာရှင်နဲ့ကျမပြညာထပ်ပြိုင်မယ်ရှင်ညာတာနေစရာမလိုကောင်းပါပြီမင်းဘစန္ဒရှိနေမှာတော့ငါလိုက်လျှော်ပေးရမှာပေါ့ငါသွားမယ်မင်းတက်တက်လာအောင်ဂယုဆိုင်ပါဒါမှငေါ့မင်းနိုင်မယ်ဆိုတော့ခင်လွမ်းမှာစိတ်တူပြီးတော့တောက်ခေါမိတယ်တေစာကတော့ဂယုမဆိုင်ဘူးအိမ်ဘဝဆင်ခဲ့တယ်တေစာရွာပြင်ကိုရောက်တော့ဘလို့လဲตัวชิ้นကိုตัดဖို့ပဲတွင်းနေတယ်မလားตัวတိုက်ကိုတရိယအောင်မလုပ်နိုင်ဘူးလားငါ့မှာနေလည်းမရှိဘူးသူတက်လည်းငါအသေးခံမယ်ပျပျော်ကြီးသိမ့်မယ်ရှင်သူ့တော်တော်ချစ်တာပဲเนาะဘာပဲလုံးလုံးခုလုံးနေတာပဲဒါနဲ့မင်းကရောဘသူလဲငါ့ကိုသိလားမင်းကိုကြည့်ရတာငါတို့လိုပညာတယ်လည်းမဟုတ်ပါဘူးကျမပညာတယ်လည်းမဟုတ်ဘူးလူလည်းမဟုတ်ဘူးမင်းစကားအဆန်းပါလားတေချာရှင်းပြစမ်းပါတေစားတိလို့မေတော့မင်းကလေးမှာတေစားချစ်ကိုတလှမ်းချင်းလှမ်းလာပြီဒီအတိုင်းပြောပြလို့တနေကုန်သွားမှာပေါ့ချစ်မျက်စိမိတ်တာအားလုံးသိလိမ့်မယ်တေစားမျက်စိကိုမိတ်တော့အမြင်အာရုံတွင်မှာရုပ်ရှင်တစ်ခုကိုအမြင်ပြသလိုပုံရိပ်တွေပြောင်းလဲနေတယ်ဒီနောက်တေစားဒါဆိုမင်းကနန္ဒာတုံတရီပေါ့ဟုတ်လားငါရဲ့တိတ်ဘွားညီမလေးပေါ့တေစားအဲ့လိုပြောတော့ထမင်းကလေးတေစားကိုပြေးဖက်တယ်။ညီမတော့အကိုကိုလွမ်းလို့လူပြည့်ကိုလိုက်လာတာအကိုစီကိုလာတော့လူပြည့်လူရောက်ကိုအလဲသွားတဲ့ဆိုလို့လိုက်လာခဲ့တာ။ညီမလေးရဲ့အကိုစီကိုဘာလို့လိုက်လာတာလဲ။နတ်ပြည်နဲ့ရွာမှာပဲစိစိန်ချမ်းသာရှိတာလူပြည့်လူရောက်မှာလောဘဒေါသမောဟတွေနဲ့ပြည့်နေနေတာ။ညီမတော့ဟာအကိုတော့နောက်လာဖို့အချင်းချင်းခွင့်ပန်ပြီးသားပါ။အကိုတော်လူတာတွေအလုံးကိုဖြစ်စီပေးရရင်ညီမတော်ကျင့်တတ်ပြီခတ်လိုက်တာအကိုတော်ကအင်ကြီးရခြင်းမရှိဘူးခြေဦးတက်ရလျှောက်သွားနေရတာညီမလေးနဲ့ဘလို့တင့်တော်မှာလဲရပါတယ်အကိုတော်နဲ့တူတူနေရရှင်မယ်ဒါဆိုရင်အကိုတော်စီကံတချို့ကိုချမှတ်မယ်ညီမလေးလိုက်နာနိုင်မလားရတယ်ကိုတော်လိုက်နာမယ်ညီမတော်ကကိုရိုနာမှာနေရရင်ပဲတော်ပြီ။ဒါဆိုရင်ပြောပြမယ်။ညီမတော်တွေအကိုတော်တွေမတုံးရဘူး။လူတွေတုံးနှုံးတယ်လို့အကိုညီမအဲ့လိုတွေပဲပြော။နောက်တစ်ခုကနတ်အစွမ်းတွေကိုလူတွေရဲ့ရှေ့မှာထုတ်မတုံးရဘူး။ရှာတာပေါ့။ညီမလေးကကိုကိုလို့ခေါ်မယ်။ပြီးတော့နတ်အစွမ်းတွေကိုတခြားလူတွေမသိအောင်သုံးပါမယ်။ဂရိပေးတယ်။ကြံသေးတယ်ညီမလေးရဲ့နာမည်ကိုပြောင်းမယ်။နှင်းဝစ်ကြီးလို့ပြောင်းပေးမယ်သဘောကျလား။သဘောကျတာပေါ့နာမည်ကအရန်လာတယ်။အခုတော့ရွာပြင်ကဇရက်မှာပဲနေကြမယ်။ခလွန်းကိုတတိယလာမယ်ညီကိုစဉ်းစားမယ်။ညီမလေးမှာနီလန်းရှိပါတယ်ကိုကိုရဲ့သူ့ကိုအတိတ်ကိုမှတ်မိအောင်လုပ်ပေးနိုင်တယ်။ဒါပေမဲ့ဘာဖြစ်လဲဆက်ပြောလေ။သူအတိတ်ကိုပဲမှတ်မိမှာအရင်လိုမျိုးကိုကိုပေါ်မှာခန်းစားချက်တွေချိစင်မှာရှိတော့မှာဒါဆိုရင်လဲထားပါသူ့ရဲ့ပညာဆက်တွေကုံသွားအောင်လုပ်ရင်တတိယချင်းရလာမှာပေါ့တေစားအဲ့လိုပြောပြီးတော့တခြားဘက်ကငင်းမောနေစင်မှာအနှဲ့ရောက်ချာတကွာတေစားတို့ထောင်ပြဲဝင်လာတယ်နှင်းဝင်းရှိမှာကိုကိုတတိထားဟိုမှာပြစ်ပြီးရက်စံနှင်းဝင်းရှိတေစားကိုလည်းတတိပြီးနောက်ကလည်းအမိတ်ပေးအနှဲ့အောင်စက်တန်ကရက်တန်သွားတယ်။ဒီအစစ်တော်ရောက်နေပြီကိုရှောင်းပြီးတော့တိုက်နေကြတယ်လို့ထမိန်ဝတ်တာထွက်ခဲ့အခုထွက်ခဲ့ဒီမိမလလေးကတဲလဲနှုတ်မိတ်စွန်တကူနှစ်ယောက်ပေါင်းရှင်တော့ငှောက်နိုင်မှာပါနှကမွေကကစပင်းဖွာလန်ကျန်းနေတော့သူကနှင်းဝေးရှိကိုကြည့်ပြီးတော့အော်ရှိတယ်ဒေစာမှာမင်းပါရည်ရွယ်ကျန်တဲ့ကုလူမျိုးချောင်းတိုက်တာလေမင်းနဲ့ငါနဲ့ရန်စားမရှိဘူးကိုလန်ကိုသွားမဟုတ်ရင်တော့ငါအဆိုးမဆိုးနဲ့မင်းသိသွားမယ်နားလဲလားတယ်လဲဒေါသကြီးပါလား
Sai cho bà qua ngà đi đại biên nhà sân chỉ đã bé, ngà biên mà mình đâu mà hợp bù. Thôi lúa ấy lúc biểu đặt đi xa, khiến lòng tự đi ra tòa rè. À bà mà chỉ yên, mình ấy biên mà gồ biểu xa. Ngà ấy biên mà hợp đi xóa rè, cô ấy mà lì khiến lòng, ngà tu gồ nay ông tay bì rò, ngà mẹ ya cao mẹ. Thôi lúc ấy lúc biểu đặt đi xa lê đo ta thuật bì, sẽ yếp bỏ à không xin nè. Bà qua, khiến lòng hậu là, khiến lòng gồ rò mà tay khiến, ngà nè ấy chuyển tay. Mẹ à bà lê, mẹ mẹ lô ngà phì ra nó, mẹ nè ngà chẳng ra mẹ xíu ế xì nì. Nó gồ à mẹ xì lê à gù rò xì đè, ngà nè mẹ à tê xà rè, khiến lòng nè tự đúng nì là ghê rè lù nà lê là. Ồ, lạc xa tà rò mẹ đô à, tì nè tà khuê mà nè mẹ chì nì đè, tê xà nè khiến lòng bò, đò bè ngà à lê mẹ đô nè bì nhà bì anh chân nì đà. Thà xô yên lê mẹ bà xà tài xà, nhìn mà lì, khuê mà bà nè, cô sẽ cao nát thao. Để ra mà nhìn mà lì cô tự đi bì bì đô, ở tìm biển thà rè, tập phá lù gà lè nông mà nì bì đô tự xông tự yào yếu phát đè. Khá nà chà mà ảm đàn chì mà rè bà lùi được gàng à, tập phá mà tận lì yếc, tập phá mà tìm bà hù gàng bì đô bò lá rè. Hẹt đại bà lù, ở chè áo gàng gù, xì xì nhàn nhạc chì áng gù thu tà xà. Thu lù à ế lù bìa đô, đại bà lù chì lè, để ra yếc chì ưu bìa huyền lá rè. Để ra lẽ, tàu năng đá để ra gồm sinh khó rè. Mô chênh tàn lù chênh hoa bì rò, đại bà lù thật, ở xa mà đàn chì mà tò, tàu năng đá để ra đại bà lù, ở ta xì mà tìm bông nè chánh nà đè. Đại bà lù gà lè mà khí ưu, tàu năng đá để ra gồm khuyên nhà tàu lù bèn lè đá khách đè. Để ra mà, tàu năng đá để ra, em nhàn tà xa ế gồm. Ở lù bìa rò, tàu năng đá để ra lè tìm bông gồm, thì thật chị ông phân xin mì, đại vụ lưu của khuyên mập biểu lấy thủ rè. Đại vụ lưu mà tu nàng đã tế xa tên bọc thu chậm nhà cháu với lê cháu bì rõ, bia quay tỏa rè. Đập hơi lưu mà. Ngài yà đại vụ lưu của nàng sông lòng nè, ngài ông mình nàng bú mật, cho thì mà ngài yà sợ. Ê đi lưu biểu vì, anh nàng ông xâm nhà nè bia rè. Tế xa mà lâu áo của bian gà thà bì rõ, bian sau tuần lì à, đập hơi lưu mà bình thay yà chả rè. Để ra mà lấy ra tòa rè thu tù yè chì mà gù sâu cầm mì rò, à bò à nì xinh gà thù rè. Thu lù mà, tuy tàn yè yè bì bì, để ra mà rò ngùi ông tâm nhàng gù thâu đè. Mì gà mìa khen loan gù lù chinh tì rè hậu là, thì đá bè ra mè rò. Tò rò gù gù, nì bà ông tò tàu thanh xăm bà. Để ra lè đá nè thu phù hân bì bì mà, nhìn mà phía tù yè xa gào chà lù xây gù thay mì rò mất đè chật đè. Nào đó khá mình đi nè gồm mình là nè, là yên tế bố tạp dân thả, mình biết nhà rưỡi gồm ngạc tây mê. Nên nguy gì mà? Lù ạ tì xây, tốt nè tốt mù bèo xì. Anh lù nè đập hát lù gù, lất nhu thù bì bèo rò đập hát lù ạ lè, để giá rô gồm mất tì tà lù, bà mất phía khe tà lù thả bì rò bèo tòa rè. Nhưng mà lì, anh lạ lô vô lù là, tu biết nhà rồi cô tính thay lại bị lệ. Lúc đó vợ đã mà tu biết nhà thất tình bị rồi thì nè cô thăm lại xem mà kể bà cô toàn nào đó. Còn mình lấy đã xuyên lại cô cô nói chịu ông mẹ. Để ra lại thì lúc biểu vì đó sẽ bầu tập bị lệ trả lại. Để ra thật sự cô chung nhận nên tốt nếu như chỉ cả rồi. Là vì nhà rồi biết là mẹ cháu cô chủ tình bị tập biến trả mì đề. Chị tâm mà xô ra, tập phát cá phía của tí cha mất tí bề mẹ, anh nạ cơ cổ càng phụ, phía sâu bà mà chô xa nê cha rè tù rì bà. Chị cổ chô trình mì rõ xô cổ mất vật xa, chị đạt được khu rè gô ta lâu ai cảnh sống thả bì, chị ạ đuật đại bòi vô nê cha tù rì bè. Đại bòi yê ông nành chín xô lạ gà rò, bèo chuyên chín nụ phô yà lì bà. Châu nê mù xô đà rò tù yê chì mà, đủ thao khe mẹ xuyên đông, xinh gà yê xa chín, khăn yà đê xa mì gô rò. Trong này chuyện bỏ lì. Nà xin bì kè chà rè mì xùy miyà á lông gò thù chê xù tì mà thè xù. Đề xà nè tì mà gần sà tù xù đè xà lăng lì à đò tì mà bè. Đà khăn yà tòa kè bì bì bà rè. Sà lạ tình xà bì mè khát xà lì rì gù lè mì xùy miyà.
ဆက်လက်ဆောင်မြောင်းအားပေးကြပါအောင်လို့ပြောရင်းနဲ့ဘဲနှုတ်ဆက်လိုက်ပါတယ်ရှင်။